السلام عليكم ورحمة الله وبركاته. نحمده ونصلي ونسلم على رسوله الكريم. أما بعد، تنغان دا أما سي شيئا نسا كوني كو بيبو نباري تحجد ينمان نركات ها دنيا نه دنيا ما شيري ايا وطوري آنو ته تاميته تحجد اچي ما چاري ميي نسا ها جهنم ميگو نينتا سيناينه ولی تو رو دینے آلوں ہاں تحاجد پا چاہ رہے تحاجد میں پھتے تو ہاں پی وارے ولی محبو ولی رہن لو ہاں برو ما تحاجد کو لکھے رہے سرا مشیبو اری تو ہے تحاجد اچھے تابو تو ہے چودہ با تحاجد نماز ہاں اللو میں تمیتے اللو میں ممیتے تو دو چنو رو لو چھوٹے رہے تو رہے تو ہے چنو رو گا پینے تو ہے ပညာရှင်များကဗာမိတ်ရှိလဲဆိုရင်တာဟုတ်အခြေမှထားနိုင်မှုဆိုရင်လည်းအကိမိလူတယောက်ဟာအရှာနမတ်ဖတ်ပြီးတဲ့နောက်စွန်နတ်နဲ့ဝတ္တရီရဲ့ဂျာမာနဖစ်နမတ်နရကတ်ကိုဖတ်လိုက်တယ်ဆိုရင်အဲ့ဒါလည်းတာဟုတ်ရဲ့စင်ဝင်သွားမယ်အရှာဖရက်ဖတ်ပြီးလို့ရှိရင်စွန်နတ်နရကတ်ဖတ်တယ်ပြီးလို့ရှိရင်ကျွန်တော်တို့ဝတ္တရီတော်ရကတ်ဖတ်တယ်မဟုတ်လားအခုစွန်နတ်နဲ့ဝတ္တရီရဲ့ဂျာ
အဲ့ဒါလည်းတဟာကျွတ်ချက်ဆင်းရဲဝင်သွားမှာဖြစ်တယ်ဒုတိယမဟုတ်လဲအကြိမ်ပဲလူတယောက်ဟာညမအိတ်ခင်အရင်မှနရကလေးကဘလောက်လွယ်တယ်ဘလောက်နိုင်တယ်နိုင်တယ်လို့ဖတ်ပြီးတော့အိတ်လိုက်မှဆိုရင်လေတဟာကျွတ်ချက်ဆင်းရဲဝင်သွားလိမ့်မယ်ညအချိန်မှာအီဘာဒတ်လုပ်တဲ့ပုဂ္ဂိုလ်ရဲ့ဆင်းရဲနဲ့မှဝင်သွားမှာဖြစ်တဲ့အဲ့ဒီတို့ကြောင့်မို့ဘယ်ပုံစံကိုနိုင်နဲ့နိုင်တဲ့ပုံစံနဲ့ဒီနမတ်စေကိုဖတ်ဖို့အတွက်ကြိုးစားပါအကောင်းဆုံးကတော့တဟာကျွတ်အချိန်ထားတာအကောင်းဆုံးဖြစ်တဲ့အကြွေတဟာကျွတ်အချိန်ထားဖို့အတွက်မနိုင်ဘူးဆိုရင်လေဟုတ်ကနာတင်ပြသလိုဝေတေရီအရင်ဆွန်နတ်နဲ့အရှာနမတ်ဖတ်ပြီးတဲ့နောက်ဆွန်နတ်နဲ့ဝတ္တရီရဲ့ဂျာမာနဖင်နရကတ်ကိုဝတ္တရီရဲ့နီယက်အဲတဟာဂျွတ်ရဲ့နီယက်နဲ့ဖတ်လိုက်ပါဒိုတိမိုမအိခေရင်နရကတ်လေးကလောက်ကိုဖတ်လိုက်ပါအင်ရှာအလ္လာဟ်ကယာမုလ်လိုင်လ်ရဲ့ဆဝါဘ်ကိုတညာလုံးအလ္လာဟ်အဘာဒတ်လုပ်တယ်ဆိုတော့အဲ့ဒီစင်ရင်နဲ့မှဝင်သွားမှာဖြစ်တယ်و آخر دعوانا أن الحمد لله رب العالمين والسلام عليكم ورحمة الله وبركاته